အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးနဲ့မင်္ဂလာပါဒါဟိုတနေ့ကဒါနမေကျော် Super Agent Mino Raiola အသက်ဆုံးရှုံးသေဆုံးသွားပြီးတဲ့နောက်ဖောပေါ်ပါရဲ့အပြောင်းအရွှေ့ဘလို့ဖြစ်မှာလဲဒါတစ်ဖက်ကဟာလန်ရဲ့အပြောင်းအရွှေ့ဘလို့ဖြစ်မလဲဆိုပြီးတော့တော်တော်များများကခေရဲ့ရိုက်နေကြတယ်ဘာကြောင့်လဲဆိုတော့ဒီနေရာမှာဟာလန်ရဲ့အပြောင်းအရွှေ့က April 30ရက်နေ့ဆိုရင်ဒါသူ့ရဲ့ရောကြီးစာချုပ်ကပြက်ပြေးပြီဒါဆိုရင်ဘာဖြစ်မှာလဲပေါ့အခုလောလောဆယ်မှာဟာလန်ရဲ့အပြောင်းရွှေ့နဲ့ပတ်သက်လို့ကိုဒါသူတို့အားလုံးကြိုတင်ပြင်ဆင်ထားပြီးသားဖြစ်တယ်ဟာလန်ကမီနိုရိုင်ယိုလေမသေးခင်၄ရက်လောက်လူတွေကသူတို့ရဲ့အေဂျင့်ဖြစ်သူရောဟာလန်ရဲ့ပါကင်ဖြစ်သူရောဒါအားလုံးဟာဒီအပြောင်းရွှေ့ဖြစ်လာဖို့အတွက်အားလုံးပြင်ဆင်ထားတယ်အခုလောလောဆယ်မှာဘရစ်ရှ်ဒော့မန်ရဲ့ဥက္ကဋ္ဌဖြစ်သူကိုယ်တိုင်ကဝန်ခံထားတယ်ဟာလန်ရဲ့အပြောင်းရွှေ့မှာမန်ချက်စတာစီးတီးဒါလင်တီကြပေါက်ရလိမ့်မယ်ဆိုတဲ့အချက်ဟာလန်ဟာမန်စီးတီးကိုပြောင်းမယ်အခုလောလောဆယ်မန်စီးတီးရဲ့လက်ရှိအခြေအနေရာချန်ပီယံလိနဲ့လိပိုဇီရှင်ကိုအာရုံစိုက်နေတဲ့အတွက်မလိုလားအပ်တဲ့ကောလာဟာလာသတင်းတွေပရက်ရှာဖြစ်တဲ့အကြောင်းတွေကိုဒါမဖော်ပြချင်တဲ့အတွက်အခုလောလောဆယ်မှာဟာလန်အပြောင်းရွှေ့ကိုပိတ်ပင်ထားပြီးတော့လျှို့ဝှက်ထားတဲ့သဘောပဲဆိုတော့အခုလောလောဆယ်မှာမီနိုရာလာကတော့ဆုံးသွားပြီဆိုတော့ဟာလန်ရဲ့အပြောင်းရွှေ့ကရောဘာဖြစ်မလာလဲဆိုမေးတဲ့အခါမှာ2015ခုနှစ်မှာစပြီးတော့ဒါမီနိုရာလာရဲ့လက်ထောက်ဖြည့်ဆောင်ရွက်ခဲ့ဖို့ဆိုအရင်တုန်းကကစားနယ်သာလန်ကလပ်တွေမှာအေဂျင့်ဖြစ်လုပ်ဖူးတဲ့Jose Fortes Rodriguez ဆိုတဲ့ Mino Raiola ရဲ့ assistant ကဟာလန်ရဲ့အပြောင်းရွှေ့ကိုအားလုံး negotiate လုပ်နေပြီဖြစ်တယ်။ဆိုတော့ Mino Raiola စပြီးတော့မကြမ်းမာတဲ့အချိန်ကနေအပြောင်းရွှေ့တော်တော်များများကိုဒါ Jose Fortes Rodriguez ဆိုတဲ့တယောက်ကိုတာဝန်ပေးထားတယ်။ဆိုတော့အခုလောလောဆယ်မှာဒီ Rodriguez နဲ့ဟာလန်ရဲ့ parking ဖြစ်သူရဲ့ Manchester City တာဝန်ရှိသူတွေအားလုံးက agreement ဆက်တဲ့တစ်ခုရထားပြီ။အဲ့ဒါဘာလဲဆိုတော့ City Bank ကဟာလန်အပြောင်းရွှေ့ဆုံးသက်သွားဖို့တရားဝင်ဖြစ်ဖို့အတွက် paperwork တခုကြံတယ်ပြီးတာနဲ့လက်မှတ်ထိုးပြီးတာနဲ့ဟာလန်ဟာ totally confirm ဖြစ်ပြီးတော့ Manchester City ကအားလုံးပြီးမယ်ဒါပေမဲ့ Manchester City အနေနဲ့ဟာလန်ကိုနွေမေလ30ရက် April 30ရက်နေ့မှာယူကြီးစာချုပ်မပြတ်ဖြေခင်မှာသူတို့ပေးရမယ့်တန်ကြီးက Euro ပေါင်69တန်း Euro 85တန်းပေးရမယ်ဒါကိုလည်း City Bank ကpayment ပေးဖို့အတွက် Borussia Dortmund ကို confirm လုပ်ထားပြီဆိုတော့ City Bank ကအခု payment plan ကို Borussia Dortmund နဲ့ပေးဖို့အတွက်ကိုအားလုံးကိုစနစ်တကျဆွေးနွေးပြီးသွားတဲ့အတွက်ကြောင့်ဒါ Haaland အပြောင်းရွှေ့ဟာ Manchester City ကိုတေချာပေါက်ပြောင်းမှာဖြစ်တယ်ဆိုတော့ဒီနေရာမှာ Haaland ရဲ့အပြောင်းရွှေ့ဖြစ်ပါမလားဆိုပြီးတော့ City ပြည်သက်တွေကစိုးရိမ်နေသလို Real Madrid အသင်းကလည်း Haaland ကိုရဖို့အတွက်မျှော်လင့်နေစေဖြစ်တယ်ဒါပေမဲ့လည်း Mino Raiola ရဲ့လက်ထောက်ဖြစ်တဲ့ Jose Fortes ဒါ Rodriguez ဟာ Haaland ရဲ့ parking ဖြစ်သူရော Haaland အပါဝင်အားလုံးနဲ့သူတို့ညှိနှိုင်းပြီးဒါ Mino Raiola မတည်ခင်တည်းကသူတို့အားလုံး agreement ရထားပြီးသားဖြစ်တဲ့အတွက်ကြောင့် Haaland ဟာ Manchester City အသင်းရဲ့ကစားသမားဖြစ်မှာဖြစ်တယ်ဒါပေမဲ့ Neuer ဒီမှပဲသူတို့ကြီးညာမယ်အထူးသဖြင့် Champion League ပြိုင်ပွဲမပြီးပြီးချင်း City ဘက်ကပြိုင်ပွဲပေါ်ကိုအာရုံယော့သွားနိုင်တဲ့အတွက် City ကအခုလောလောဆယ်ဒီအပြောင်းအရွှေ့ကိုလုံးဝကို ignore လုပ်ထားတယ်ဆိုတော့ဒီ Haaland ရဲ့ဒီ agent ဖြစ်တဲ့ Mino Raiola မရှိတော့ပေမဲ့ Haaland ရဲ့ parking ရဲ့ခုန assistant ဖြစ်တဲ့ Rodriguez တို့ကဒီကိစ္စတွေအားလုံးကိုနောက်ွယ်ကအားလုံးဆောင်ရွက်နေတယ်။ Borussia Dortmund ပေးကိုပေးရမယ့် Euro 85တန်းကိုလည်း Man City ကတခါတည်း inform လုပ်ထားပြီးပြီ။ဆိုတော့ရောဂျေးစာချုပ်တီးရဲ့သဘောတရားကဘာလဲဆိုတော့ဒီအသင်းကိုသွားဆွေးနွေးကြရမလို့ရော့အင်ပတ်စံထုတ်ပေးလိုက်တာနဲ့အသင်းကဘာမှလက်လွတ်လို့မရပဲထွက်ပေးရမယ့်အခြေအနေမျိုးဒါကို Man City ကလည်းသိတယ်။ Haaland ကလည်းသိတဲ့အခါမှာBorussia Dortmund ကလုံးဝပါဝါမရှိဘူးဆိုတော့ April 30ရက်နေ့ပြည့်သွားပေမဲ့ Haaland ရဲ့ Rodriguez ရဲ့ Haaland ရဲ့ parking ရဲ့ Manchester City နဲ့ Borussia Dortmund တို့ကြားက၅ပွင့်ဆိုင် agreement ရထားတဲ့တခုရှိတယ်လို့လည်းဖော်ပြထားတယ်အဲ့ဒီအတွက်ကြောင့် Manchester City ဟာ New York City မှာဒီ Allen Haaland ကိုရရှိမှာဖြစ်တယ်ပြောင်းရွှေ့ခြင်းကတော့ယူကြီးစာချုပ်ဖြစ်တဲ့ Euro 85တန်းဖြစ်ပြီးတော့ Luka Lazar ဟာ England Premier League မှာအများဆုံးဖြစ်တပတ်ကူပေါင်5သိန်းကျော်ရရှိမှာဖြစ်တယ်ဆိုတော့ Rodriguez နဲ့ Haaland Parking ကပေပါတွေပေပါဒီပေပါဝတ်တွေအားလုံးကိုသူတို့ကအသေးချအသေးစိတ် confirm လုပ်ထားပြီးပြီ Manchester City ကလည်း payment structure ပေါ့တကယ်တော့ Euro 85သန်းဆိုတာတခါတည်းပေးရမှာဖြစ်ပေမဲ့ Borussia Dortmund နဲ့သူတို့နောက်ွယ်ကဒီတွေရဒါဒီသူတို့ပတ်စံဘလို့ပေးမှာလဲဆိုတဲ့ပုံမှန်တွေအားလုံးကိုလည်း agreement လုပ်ညှိနှိုင်းထားပြီးသားဖြစ်တဲ့အတွက်ဒါ Haaland ရဲ့လက်ထောက်ဒီ Mino Raiola ရဲ့လက်ထောက် agent ရ
Rodriguez နဲ့ Haaland Parking Haaland တို့ရဲ့ agreement ရ Manchester City ဟာဒီပြောင်းရွှေ့မှာ dandy ဖြစ်ပြီးဖြစ်ကြောင်းနဲ့မကြမီချိန်ရာစီကုန်ဆုံးပြီး City ဘက်ကဖလားတွေတေချာပြီးပါပေသူဘက်ကဒီပြောင်းရွှေ့ကိုထုတ်ပြန်ကြေညာသွားမှာဖြစ်တယ်ဆိုတော့ဒါ City ပြည်သက်တွေနဲ့ထပ်ဆောင်အောင်မှာဖြစ်တယ်ဒီပြောင်းရွှေ့ကတော့ dandy ဖြစ်နေပြီး Borussia Dortmund နဲ့ဒါ Manchester City ကြားမှာလည်း Euro 85သန်းပေးဖို့ agreement ရထားပြီးတစ်ဖက်မှာလည်းအခြားသောဆောင်ရွက်မှုတွေအားလုံး agreement ရထားပါပြီဆိုတော့ Manchester City ရဲ့တိုက်စစ်မှုတွေဖြစ်လာမယ်ဟာလန်ရဲ့အပြောင်းရွှေ့အပါဝင်ဖောဖောပါကလည်းသူ့ရဲ့အပြောင်းရွှေ့အတွက်လက်ထောက် agent ဖြစ်တဲ့ဒါ Jose Forest ဒါ Rodriguez နဲ့ထပ်ဆွေးနွေးပြီးတော့ဘာတွေဆက်ဖြစ်မလဲဆက်ကြည့်ရမှာဖြစ်ပေမဲ့ဒါ Manchester City ကတော့သူတို့လိုချင်တဲ့ main target man ကိုရရှိသွားပြီဖြစ်ပါတယ်ဆိုတော့အပြောင်းရွှေ့တွေကိုဆက်ပြီးစောင့်ကြည့်ရဖို့လည်းရှိပါတယ်အားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်